Okay, yeah. Of course, the Kuna, you are Michel or the Sejong Liga to Kuna Ji Jamono, Ji Jong, Ji Jong, and the leader of the leader of the high ski, but Romania don't need all of it. Ah, as near the dog of a boy, Mamma don't need all that. I believe that maybe Sejong, I drew in Adon, Malue Ubia. Lue Usuraga, or you are the general, the nine and the only so motor. သူတို့နေတဲ့နေရာတွေကလွယ်အောင်တော့ဇုံမို့ထားတယ်ဒါပေမဲ့မျက်စိလဲသွားနိုင်တယ်ဇုံမို့ထားတယ်လဲပြောတယ်ယွာတွေဘာလို့မရှိရလဲကွာဆိုတာမျိုးအဲသူတို့ကငားတဲ့နေထိုးမရရင်တရားနဲ့ထိုးမရရင်တရားငါတဲ့ဒီဟိုမှာအဲ့တချောင်းနဲ့မရရင်နှစ်ချောင်းသုံးချောင်းအဲ့လိုသုံးလေးချောင်းနေကွဲပြီးထိုးတယ်အဲ့ဒါမှသူတို့မရဘူးဆိုရင်အပေါ်လေရင်ကူပေးတယ်ကျွန်တော်တို့လည်းဘယ်လိုလုပ်ပြီးတော့အပြေဝသူတို့တ
နေအများကျွန်တော်ဒီဘက်ဒီမှာတော့ဝဲနေတာပဲတေးရင်နှစီသုံးစီကောင်းငယ်မှာတစီနှစီအဲ့လိုအများတန်းတွေ့နေရဟုတ်ဟုတ်ကဲ့ဗျဒါကယူအာရရဲ့အခြေအနေပေါ့လေနောက်တစ်ခုကျွန်တော်မေ့ချင်တာကအဲ့တော့ဒီအခုစကိုင်းမကွေးဘုနဂါရုံနယ်ပေါ့နော်အဲစကိုင်းမကွေးမှာမြို့နယ်ပေါင်း30ကျော်ကိုအချွေးချရပြီးတော့ကျွန်တော်တို့ဆန်ကားခုမှာတရားစီရင်ချရတယ်ဆိုပြီးတော့အင်ယူဂျီကကြီးညာချရတယ်ဗျဆိုအဲ့ဒီလုပ်ငန်းစဉ်တွေမှာဘုနဂါရုံဟိုဒေသခံတာတွေပါဝင်ကူညီပေးရလားမြေပြင်ချင်းနေဘယ်လိုရှိလဲပေါ့အဲ့ဒါကအနေထားတစ်ခုအရာသူတို့ရဲ့သုံးသပ်မှုနဲ့သူတို့ဒါကအလုံးပေါ့ဗျာမြေပြင်မှာကဟိုတမယိုးကြနဲ့သွားနေမယ်ဆိုရင်ဒီအနေထားတွေကိုအကောင့်ထဲပေါ်နိုင်ပြီခုနပြောတဲ့တရားစီရင်ရေးတွေပညာရေးတွေကျန်းမာရေးတွေဒါပေမဲ့ရန်သူကအင်အားအလွန်ကျွံသုံးလာတဲ့အခါကျတော့အဲ့ဒါတွေကိုခုခံကာကွယ်ဖို့အဲ့ဒီမော်ဒီအနေနဲ့လိုခဲ့အဘဘီအဖြစ်လိုလိမ့်အဲ့ဒီဟာကိုအကောင့်ထဲပေါ်ဖို့ဆိုရင်တော့ကျွန်တော်တို့စောစောကလို့ဆိုရင်တော့ဖြစ်တယ်ဗျအဲ့ဒီလိုအကောင့်ထဲပေါ်နိုင်တော့မယ့်အနေထားရောက်လာတဲ့ဆိုတာကိုရန်သူကလည်းသိတဲ့အခါကျအဲ့ဒါကိုဟိုဖြက်စီးဖို့သူတို့အင်အားအလွန်ကျွံသုံးတယ်ကျွန်တော်တို့ကဒီအုတ်ချွေးလုပ်ငန်းတွေနောက်ကျမှရေးဆောင်ရှောက်မှုပညာရေးလုပ်ငန်းတွေတရားစီရင်လုပ်ငန်းတွေကိုအကောင့်ထဲပေါ်မယ်ဆိုရင်တော့ရန်သူကအင်းနဲ့အားနဲ့ဖြက်စီးလာတဲ့တို့ဝေဖြည့်စီလာတဲ့အနေအထားကိုတားဆီးနိုင်ဖို့ NUG MOD နေအနေနဲ့ကျွန်တော်တို့ဒီစကိုင်းတိုင်းကမြေပြင်လှုပ်ရှားနေတဲ့သူတွေကိုပံ့ပိုးပေးဖို့လည်းအများကြီးလိုအပ်လိမ့်မယ်ထင်တယ်။ဒါတွေကိုအကောင့်ထဲပေါ်နိုင်တယ်လို့ဟိုကျွန်တော်တို့ဒါပြည်သူကိုချပြဖို့ဆက်ပြီးတော့ဒီအနေအထားကိုလည်းထိန်းသိမ်းထားဖို့ NUG အနေနဲ့ကျွန်တော်တို့ဒီမြေပြင်ဒေါ်လာရေးသမားတွေကိုကောင်းကောင်းအားဖြည့်ဖို့လည်းစဉ်းစားရလိမ့်မယ်ထင်တယ်။ဘာလို့လဲဆိုတော့ရန်သူကဒီအနေအထားကိုဖြည့်စီဖို့အဲအလွန်ကျွံသုံးလာပြီကျွန်တော်တို့ကဒီတိုင်းလေးမြေပြင်ကစူးစမ်းမှုနဲ့တော့ပြစ်ထားလို့မရနိုင်ဘူး NUG MOD ရဲ့ဝန်ရံပံ့ပိုးအားဖြည့်မှုကအရင်ကတည်းကအများကြီးပိုပြီးတော့လိုအပ်လိမ့်မယ်ထင်တယ်။ဟုတ်ဆိုတော့ဒီလိုကြီးညာလို့စတားထပ်မဲပြီးတော့ထုတ်ဆစ်စင်လာတဲ့ပုံဒါပေါ့ရန်သူအနေနဲ့ကကျွန်တော်တို့ကလည်းကျွန်တော်တို့အောင်မြင်မှုကိုပြည်သူကိုချပြခြင်းနဲ့အဲ့တော့ရန်သူကလည်းဒီအောင်မြင်မှုကိုဖြည့်ဆည်းဖို့ထပ်ဆင့်စူးစမ်းမှာပါအဲ့ကြိုးစားတဲ့အနေအထားမှာရန်သူကအားထည့်တယ်လို့ကိုယ့်ရဲ့ကောင်းဆောင်နေရာလဲကိုယ့်ရဲ့အောင်မြင်မှုကိုထိန်းထားဖို့အားထည့်ဖို့လိုလိမ့်ဟုတ်ကဲ့ဟုတ်ဘာဖြစ်လို့လဲဆိုတော့ဒီလိုအောင်မြင်ပါပြီဆိုတာကိုတို့ကြီးညာခွင့်ရဖို့ကျွန်တော်တို့ပြည်ပြင်လူပြည်ပြင်မှာရှိနေတဲ့ဒေါ်လာရေးသမားတွေကကိုအားကိုအင်လေးနဲ့ကြိုးစားခဲ့ကြဒါကိုဟိုကဘာကအတိမတ်ပြုဖို့ပြည်သူကအတိမတ်ပြုဖို့ဒီလိုတွေတောင်လုပ်နိုင်နေပြီလို့ NUG ကပြည်သူကိုချပြခွင့်ရတဲ့အနေအထားတည်းကိုကြိုးစားပေးထားကြဒီကြိုးစားပေးထားတဲ့နေရာကိုရန်သူကလည်းဒါကမင်းတို့မဖြစ်စေရဘူးဆိုပြီးတော့အားဖြစ်ပြီးတော့ဖြည့်ဆည်းဖို့လှုပ်လာတဲ့အနေအထားမှာကြတော့ကျွန်တော်တို့တောက်မခံနိုင်ဘူးအဲ့တောက်မခံနိုင်တဲ့အနေအထားကို NUG MOD အနေနဲ့ဒါကိုတောက်ခံနိုင်ဖို့တို့မဟုတ်ရန်သူရဲ့လှုပ်ရှားမှုတွေကိုဟိုအပြည့်အစုံခုခံနိုင်ဖို့အများကြီးအားဖြစ်ဖို့လိုလိမ့်မယ်အဲ့ဒါတခုတော့ကျွန်တော်ပြောချင်းဟုတ်ဟုတ်ကဲ့ဗျဟိုနောက်တစ်ခုကဘိုးနဂါပြေခမလာမလို့ဒီကျွန်တော်တွေးတာတလောကပြီးခဲ့တဲ့သတင်းနှစ်ပတ်သုံးပတ်လောက်ပေါ့နော်ဒီဘုန်းကားစုစုရတိုင်ရင်ကိုကောက်ွေးဝင်ကြီးဌာနအောက်ကိုအားထားတယ်အဲလည်းနဲ့ပြီးဆိုတက်ဆင်ပေးမယ်ပြောတယ်ခလာကြတဲ့အထိမရသေးတဲ့အတွက်ဘုန်းကားဒီကောက်ွေးဝင်ကြီးစီစာရေးပြီးတင်တာကျွန်တော် Facebook မှာတွေးပါတော့ဗျအဲ့ဒါအခုဆင်ပြေသွားပြီလားဟုတ်တယ်အားရေးစာရှိတယ်လေဘလို့ရှိတယ်အဲ့တော့အစီအပြေလာမလားမျောလင့်နေသေးပါပဲဟုတ်ကဲ့ဗျဟုတ်ကဲ့ဟုတ်ကဲ့ဗျအဲ့တော့ညကိုချုပ်နေနေပေါ့လေအခုဒီလွန်မြောက်နေမြေတွေကျွန်တော်တို့အများကြီးတိုးလာနေပြီတော်လိုင်းလည်းရှိ့ကိုအများကြီးအရှိရလာနေတော့ပေါ့ဆိုတော့အားလုံးပေါ့ခင်ဗျာဒီကုညီနေတဲ့
ကိုင်းနေတဲ့မဟုတ်ဥဆောင်နေတဲ့အင်ယူဂျီရောကိုင်းနေတဲ့ပြန်လူတွေရောပြည်သူလူတွေရောအားလုံးဒီကုတ်ချုပ်အပိစကားအခုဘာများပြောချင်တယ်လို့အင်းကြောချင်တာတော့ဒေါ်လာရင်းကတော့ဟိုခေးပေါက်တော့လောက်ပေါက်နေပြီဗျာဒါပေမဲ့ရန်သူကလည်းသူလက်လွတ်ဆုံးရှုံးလိုက်ရတော့မယ်အနေထားမှာပေါ့သူရဲ့ဒီမှာဟိုကျွလွန်ထားတဲ့ပြမှုတွေအပေါ်မှာသူလုံးဝကောင်းမခံညာမို့အဲ့တော့ရန်သူကသူအနိုင်ရဖို့အဆုံးစွန်
and do are they are and they are they are mana and they are chasima, the new mana and the new chasima. The nine alumni and the nine alum chasima, so the lacana will be in the yard. Any margin or root, even a query, a letter nine, a majuzani. How a dima you beat off. Team you be a query, all me move, Jaraka, about chapito, who you want to a Bobia nine, so yeah. And you and in a lady, maybe a query, or dima you beat off. In our corner, I'll sell up, beat up through Usan Bambodin. Be do the Ninele, the sitter yet, the song on yet the Janjo Murigo. A general the Bimanabian neighbor Madre, Media, the Bogani, Pike Jala Bibi. I will let you yes, I had a bidu, so you know, Obi Didi Jaja do it up again. Rudy, yes, I am a move. You are jitty, they are alone, they are alone. They are bidding, you are set that. Name me and Yabi option in it. Kisa Yadia, I had a nine ango, Ocho Chema, so that was it to Kuya. Yes, that Janjo Mo, the Audanja, a lawyer, this Rodine Vidabe. Eddie Lodine be there and the Taga and the Yoda, Lumiapo, General Mapiman, and Joda Allen. Pavilo Lesro, now Nagama, we be a decent net. Diluri, Oma, General Tagayama, General Dada Milady, Awario, Seguna Dujia, Allow Jena, the Agome, Allow Jet Demele, Allow New Emuleta. General Rodia. Beromale di dai bijia di bona ne twa ndo da nai ma bo. Di sa ne de di lu ri go phet si pye nai ma go ya. A da go pye tu a lo a ti bo lo de. Du de de ngade ma pi yo so de sait da de ma mwe ja bo. Naw pi do lo myaw mu de khu go lo chin a di lo myaw mu twa da wan yu mu de lu dai ga lo at de so da go le pye tu ri ti ja se chin ne. Lu da ta yak ga lu lo ga le yak la bi ko chin le ya pa wan chin ma kaung mon mu to tat bo. Kakata Kugan, Doga, the Kuan, Lumiapo, and Yajuzan, the Chema. Good that I had that young was Shabido, Yida, Kuni, Alasha, on a say that the Kupit is right, Abiduri, Alon Dine. Dodging out of Biduri Bagale, the Dola Egi and Ebido, Miado, a bit that Bido, and be Lumiapo. Bidu de Alchendi, I let that one Jay the Gene. And look at Bidi Abdi, and in a Vivian Lochaduri, and in Negale, a general at the Deboari, or Songa Bibi. And Amodi and Inele. Omiamuri will be the Ludu Chabiane on Emagab and Eddie Omiamurio. General Luke be the Abdiga, then I am a Juda, ya, you bet her as Rale, Dibido, I look at Iboma, Dima, you beat up. Peter Bobby Los on our Apira, the Los Agen. Nay, the Wadia, ya, the Ogavana, I can't jam, I drew Juda, I let Juda up. Let him give you Male, Yankanilo Mayale, and the Dama, they see you. Apia, the Gene. They see, yeah, Omiamuri, and ya, they die. General Lamo Namuri, Gabao Chapido, go you one Johnny, the General Energy Amodi Ninegale, him and Yadida, maybe not Loshani, that look at BD Abdigo, Dima Bubido, Waya, Dita Bubido, Tabu, Apshe, the Gene. Daddy Babe, General Along, I do that one to Jame, so you know, General Assembly Mesrali, the division, maybe my loan needed Luale, you that on that one Jiva, Energy Amodi, the machine needed Luriale. Go yan it, near the cool, Queen Eluma, me man, and I want the cool, a pin at G. Bido. You that on that I want G. Biba, Biduri and Ninale. Go up, you do the option that did I be Lomiapo, then I am ya. Bawan be a messer at dinner, you that I want G. Bijama, and look Babano and that one G. Messina, General Dambi Gia, Lomiapo Lanza, the Jabomi and Yava. Hello, Maholo, Yala, that one Boma, Beduama, Yoma Davene. Diboma Diane, that's why not General Dola Asia. Canave, Kalima on your mua. Majagan led you dwale. Hello, Mapia, Alonga, General Di on your mua, seller, train day in net. General Dambi Lola Nation as you, Yaw. Along, along, Biduyo, the General Energy Asuyayo. The Gaway when you turn out Amodi and Nineo, meeting up, Lo Shadu in Nineo, Sapido Shabu Java, the General of Georgian. Okay, Jesus to the Maja. General Scantine, Palenea, Pedia Gonsan Kunaga, Jesus to the Maja.